အားလုံးပဲမင်္ဂလာပါကျွန်တော်ခုပြောပြမယ့်အကြောင်းအရာတွေကတော့ဒီမျက်နှာချောနည်းလေးကိုပြောပြသွားမှာဖြစ်ပါတယ်ဒီ close stand တို့ကိုမသုံးဘဲနဲ့ကျွန်တော်တို့ဘယ်လိုချောရမလဲဆိုတာကိုကျွန်တော်ကပြန်ပြီးတော့sharing လုပ်သွားမှာဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလောဆယ်တော့ကျွန်တော်ဒီပုံကိုယူထားတယ်ပုံယူထားပြီးရင်ကျွန်တော်တို့က layer တစ်ခုခွဲမယ် layer ခွဲတဲ့နေရာမှာကိုတို့ control J နဲ့ layer ခွဲမယ်ခွဲပြီးသွားရင်ကျွန်တော်တို့ဒီမှာ normal ဒီ layer ဘုတ်ကပုံမှာ normal ကိုကျွန်တော်တို့က bevel light ကိုချိန်မယ် bevel light ချိန်သွားလို့ရှိရင်ကျွန်တော်ဒီမှာ image adjustment တွေကကျွန်တော် shortcut နဲ့သွားမယ်ဆိုရင်တော့ control I ဒီ image adjustment invite shortcut နဲ့သွားရင်တော့ control I ကိုနှိပ်လို့ရပါတယ်အဲ့ဒါရပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ခု feather တွေက other တွေက hyper ကိုယူတဲ့အခါမှာကျွန်တော်တို့ကဒီမှာသူ့ရဲ့ကိုအရင်ဆုံးထားတဲ့ setting တွေတိုင်းတက်လာလိမ့်မယ်များရင်လည်းများတဲ့ setting တွေတိုင်းတက်လာလိမ့်မယ်အဲ့ဒီအချိန်မှာကအဆုံးထိထားပြီးနည်းနည်းစီဆွဲလိုက်မယ်ဒီအဆက်တွေကတဖြည်းဖြည်းနဲ့ပါသွားတာကိုမြင်ရလိမ့်မယ်နော်ဆက်တွေပါသွားပြီနော်ဆက်တွေပါတယ်ဆိုပေမဲ့လည်းကျွန်တော်တို့အရန်ကြီးဝါးနေတဲ့နေရာမှာကျွန်တော်တို့မထားခဲ့ဘူးအရန်ကြီးဝါးနေတဲ့နေရာမှာမထားခဲ့ပဲねကျွန်တော်တို့ကမလုပ်လိုက်မယ်နော်10.5 လောက်ဆိုရင်ရမှာထင်တယ်10.5 okay နော်10.5လောက်ထားပြီးတော့ကျွန်တော်တို့ဒီမှာ feather တွေကပဲပြီးရင် blur တွေက glazing blur တွေကဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာradius ကိုအောက်ကိုဆွဲကြည့်လိုက်မယ်နော်အဲ့ဆိုရင်အရန်ဝါးနေတာကိုကျွန်တော်တို့ကပြန်ပြီးတော့ကြည့်အောင်လုပ်မှာဖြစ်တဲ့အတွက်နည်းနည်းလေးတင်ကြည့်လိုက်မယ်အရန်ကြီးကတင်တာများသွားရင်လေသူကဒီ spot တွေကပြန်ပေါ်လာတယ်အဲ့ spot တွေကိုကျွန်တော်တို့ကဒီလိုမျိုးလုံးဝအကြီးကိုယူပြီးတော့ဒီ spot တွေကိုပြန်လိုက်ဖြောက်မှဆိုရင်လည်းရတယ်အဲ့တော့ကျွန်တော်တို့ကနည်းနည်းအရန်ကြီးဝါးနေတဲ့အဆင့်ဒီမယူဘဲနဲ့နည်းနည်းလေးဒီလောက်လေးပဲယူမယ်ဒါဆိုရင်အရန်ဝါးသွားပြီနော်1.2 လောက်ဆိုရင်1.3 လောက်ဆိုရင်ရပြီโอเคအဲ့လိုရပြီဆိုရင်ကျွန်တော်တို့ကဒီမှာ layer focus အောက်ကနေပြီးတော့ဒီမှာ layer mask ကိုနှိပ်မယ် layer mask နှိပ်သွားလို့ရှိရင် layer mask နှိပ်တာနဲ့သူကအဖြူကတန်းဝင်လာတယ်အဲ့တော့ကျွန်တော်ဒီမှာcolor strip မှာ foreground background နှစ်ခုရှိတယ် background ကအရောင်ကိုဒီထဲကိုထည့်မယ် background ရောင်ဒီထဲထည့်မှာဆိုလို့ရင်တော့ကျွန်တော်တို့က control delete နဲ့ဒီဘက်ကိုထောက်ထားရင် section မဝင်ဘူးเนาะဒီဘက် layer mask ကို select ထောက်ထားရမယ်ပြီးလို့ရှိရင်ဒီအနက်ရောင်ဒီထဲကိုအနက်ရောင်ထည့်ရမယ်เนาะဘယ်လိုပဲထည့်အပေါ်မှာရှိနေရင်တော့ order delete နဲ့ဒီထဲကိုထည့်ဒီအောက်က color ကိုအောက်က color ကအနက်ဖြစ်နေရင်တော့ control delete နဲ့ဒီထဲကိုထည့်မယ်ဟုတ်ပြီနော်โอเคဒီထဲမှာအနက်ရောင်ထည့်ပြပါပြီဆိုတာနဲ့ကျွန်တော်တို့က brush ကိုယူမယ် brush tool ကိုယူမယ် brush tool ကိုယူပါလို့ရှိရင်ကျွန်တော်တို့ဒီမှာ hardnessကို0ထိထားမယ် size ကတော့ပြီးမှချိန်မယ်နော်ဒီမှာ opacity ကတော့80နဲ့80လောက်ပဲထားမယ် flow က30လောက်ပဲထားလိုက်မယ်လောလောဆယ်နော်ထားပြီးတော့ကျွန်တော်ဒီမှာစပြီးတော့သူကဒီမှာ brush စဆွဲမယ်တကယ်လို့အပေါ်ကအမဲရောင်ဖြစ်နေရင်မရဘူးเนาะသူကအဖြူရောင်ဖြစ်နေမှရမယ်အဲ့ဒါမှဒီမှာအဖြူရောင်ဒီမှာဝင်သွားပြီတလားအဲ့ဒါမှအဆင်ပြေမှာအဲ့ဒါမှဒါလေးပျောက်လာမှာเนาะโอเคအဲ့ဆိုရင်ကျွန်တော်ဒီမှာ watch and spot တွေရှိတဲ့နေရာကိုလိုက်ပြီးတော့ဒါလေးနဲ့လိုက်ပို့လိုက်မယ်တော့နည်းနည်းလေးပို့ပြီးတော့မြန်ကျင်နေဆိုရင် opacity တင်လိုက်ပါဒါလေးတွေကိုလိုက်ပြီးတော့ရှင်းလိုက်ရပါပြီ
โอเคဒီမှာ opacity နည်းနည်း short လိုက်မယ်ပြီးရင်ကျွန်တော်ဒီနေရာကိုနည်းနည်းလေးလှုပ်လိုက်မယ်နော်အရန်ကြီးမှောင်နေမှာဆိုလို့ဒီနာကြောကိုပါလေးစီ sorry ပါလေးစီနည်းနည်းလိုက်ပြီးတော့လိုက်မယ်โอเคအဲ့ဆိုရင်ဒီမှာရပြီနော်အဲ့ဒါဒီကောင်မျိုးလုံးမိတ်ကြည့်လိုက်ရင်ဒီအဆက်လေးတွေပဲကျန်နေခဲ့တော့မယ်အဲ့ဆက်လေးကျန်နေခဲ့အောင်ကျွန်တော်တို့ဘယ်လိုလုံးဝပျောက်သွားအောင်ဖြောက်မလဲဆိုလို့ရှိရင် control ကျွန်တော် keyboard က shortcut နှိပ်ရမှာဆိုရင် control order shift e ကိုနှိပ်လိုက်ပါအဲ့ဆိုရင်ကျွန်တော်တို့ဒီ layer နှစ်ခုကိုပေါင်းပြီးသားကိုဒီမှာအပေါ်မှာပေါ်လာလိမ့်မယ်ပေါင်းပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ spot healing brush tool ကိုရွေးမယ် spot healing brush tool ကိုရွေးပြီးတော့ဒီမှာလိုက်ပြီးတော့ spot လေးတွေကိုလိုက်ဆွဲလိုက်နော်လိုက်ကလစ်လိုက်spot healing brush tool နဲ့spot ဖြစ်နေတာလေးတွေကိုလိုက်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဝက်ချန် spot တွေကိုမျက်နှာမှာရှိတဲ့ spot တွေကိုတော့ဖြောက်တာပြီးပါပြီโอเคအဲ့ဆိုရင်ဒီမှာကျွန်တော်တို့ပြန်ကြည့်ကြည့်အောင်နော်ဒါမူရင်း color နဲ့ပြန်ကြည့်ကြည့်အောင်ဒါဆိုရင်ဒီ web channel တွေလုံးဝပျောက်သွားပါပြီကျွန်တော်တို့ clone stand တို့နဲ့အများကြီးလိုက်ပြီးပို့ဆရာမလို့တော့ဘူးဒီတိုင်းလေးလိုက်ပါရင်ရပြီโอเคပါအားလုံးကျေးဇူးတင်ပါတယ်